ကိုလေးပြည့်ရဲ့ဝါနဲ့မတန်ဆိုတဲ့ချင်းလေးကိုတူတူရေးလေးပြပေးချင်ပါတယ် Open T ကျိုးရ Open T 6ကျိုး D 5ကျိုး A 4ကျိုး D 3ကျိုး G 2ကျိုး A 1ကျိုး D intro လေးရဆက်ရကွာ3ကျိုးဆက်ရကွာအောင်မှာ slide လေးဆွဲမယ်ကျိုးလေးက open ကုန်တီးလို့ရတယ်ဒီရိုးဘက်ကမယ်first ကတော့တချင်းအစဒီပါဒီကဒီမှာဒီမှာခုနှစ်က3ကျိုးရက်ကမယ်ဒီမီဒီယာ7နောက်ဆုံးမယ်ဒီကနောက်ဆုံးမယ်ဒီမီဒီယာ7B minor ပါ B minor ခေါ်ခုနှစ်ကွာ3ကျိုး9ကွာမြောက်6ကျိုး9ကွာမြောက်5ကျိုး B minor တော့ပုံသားလေးကမယ်A ပါ A က6ခွက်မြောက်3ကျိုးရယ်9ခွက်မြောက်6ကျိုး9ခွက်မြောက်5ကျိုး A A ပြီးရင်ဒီဘက်က G ဘယ်လိုကင်မယ်ပုံစံတူတယ်3ကျိုး6ကျိုး5ကျိုး4ခွက်မြောက်ပါဒီပါပဲနှစ်ကွက်မြောက်3ကျိုးဒီပြီးကြရမှာတော့ကျွန်တော်တို့A G C က9ခွက်မြောက်3ကျိုးရယ်10ခွက်မြောက်6ကျိုး10ခွက်မြောက်ပုံစံမှာတူပါပဲရွှေ့လိုက်တာရွှေ့
D နှစ်ကွက်မြောက်3ကျိုးminor G ရှေ့မှာပြတဲ့အကွက်တွေပါပဲခေါ်ရမှာ D